ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာကော့ချန်နယ်ကနေ့စဉ်တင်ဆက်ပေးနေတဲ့မိုးလေဝသသတင်းတွေကိုကြေညာပေးရမယ့်အချိန်ကိုကြားလို့လာပြန်ပါပြီ။ထိုင်းမိုးလေဝသဌာနမှထုတ်ပြန်ထားတဲ့မိုးလေဝသမြေပုံအရလေပြင်းနဲ့ကြိုင်ဝင်ဟာဆက်လက်ဖြစ်ပေါ်နေပြီးဆက်လက်မိုးကောင်းနေဦးမှာဖြစ်ကြောင်းတင်ပြအပ်ပါတယ်။စစ်တောင်မြေတို့လျှောက်ကြောက်ကြီးမှမတ်တောက်ကြားမှလည်း၃ရက်တွင်မိုးရေချိန်122.4mm 4.83 လက်မတီရွာသွန်းနိုင်ကြောင်းတွေ့ရတာကြောင့်အဲ့ဒီဒေသတွေဟာရေကြီးရေရှမ်းမှုတွေချိန်မြွေဖြစ်ပေါ်နိုင်ပါတယ်။ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့မြန်မာနိုင်ငံတောင်ပိုင်းထိုင်းနိုင်ငံလာအိုနိုင်ငံဗီယက်နမ်နိုင်ငံတွေကိုဖြတ်သွားတဲ့လေပြင်းနဲ့တိုင်ဝမ်မြင်ကတော့ဆက်လက်တည်ရှိနေဦးမှာမို့အနောက်တောင်မုတ်တုံတွေဆက်လက်အားကောင်းနေပြီးတနင်္ဂနွေလုံးအတိုင်းတာနဲ့ဆက်လက်မိုးသည်ထန်စွာရွာသွန်းနေဦးမယ့်အခြေအနေတွေမှာတည်ရှိနေတာပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးနေ့စဉ်မိုးလေဝသသတင်းအခြေအနေတွေနဲ့အတူတနင်္ဂနွေလုံးမိုးဆက်လက်ရွာသွန်းနေနိုင်အောင်မယ်စက်တင်ဘာလရဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပရိသတ်များရှင်လေပြင်းနဲ့ရဝင်းတို့ကလာမယ့်5ရက်အတွင်းစက်တင်ဘာလ12ရက်နေ့ညနေပိုင်းမှာထပ်မံဖြစ်ပွားဖို့ရှိနေပြီးไซโคลนမုန်တိုင်းဖြစ်နိုင်ခြင်း90ရာခိုင်နှုန်းရှိပါတယ်။ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့မြန်မာနိုင်ငံတောင်ပိုင်းထိုင်းနိုင်ငံလာအိုနိုင်ငံဗီယက်နမ်နိုင်ငံတွေကိုဖြတ်သွားတဲ့လေပြင်းနဲ့ไต้หวันမြင်းကဆက်လက်တည်ရှိနေပြီးနောက်တောင်မုတ်တုံတွေအားကောင်းနေကတနင်္ဂနွေလုံးအတိုင်းတာနဲ့မိုးပေါ်နေအောင်မှာဖြစ်ပါတယ်။ဒါမဲ့3ရက်တွင်စက်တင်ဘာ10ရက်နေ့မနက်6နာရီခွဲမှာစက်တင်ဘာ17ရက်နေ့မနက်6နာရီခွဲထိထိမိုးများပြီးမိုးနှင်းနိုင်မဲ့ဒေသတွေကတော့80မီလီမီတာမှ120မီလီမီတာအထက်မိုးများမဲ့ဒေသတွေကတော့နေပြည်တော်ကေတူမတီတောင်ကိုအုတ်တွင်းကြောက်တကံပင်စလုံးကြောက်ကြီးပြွန်တစာညောင်လေးပင်ကြိုက်ထူရင်းငိန်စင်းကြိုက်ကမာပေါင်းကြိုက်တော်ဖအံတာပေါင်းကြောက်တောင်းစက်တူရီဒေါ်လန်အိန်တူတာမညာရွှေကွန်လှိုင်ပွဲမော်လမြိုင်ကြိုက်ခမီးကြိုင်းစိတ်ကြီးဖရာငုတ်တို့ဝဲလောင်စီးပြူတောင်းလမိုင်းကံပေါက်ကလေးအောင်လွန်စီးတီပလိုမောတဝဲဘိတ်မွန်တဇွန်ဟိုင်းညီတို့ဖြစ်က20မီလီမီတာမှ30မီလီမီတာအောက်မိုးနှင်းနိုင်တဲ့ဒေသတွေကတော့မြဝတီ၊တင်ငန်းညီနောင်၊ရွှေကုတ်ကိုငဖဲစစ်တုပ္ပရာ၆၊ညောင်ဦး၊မြိုင်း၊မုံရွာ၊ကန့်ကောမင်းကင်း၊ဟာခါ၊ဟောင်မလင်း၊ကာမိုင်း၊မုံညင်း၊မြို့လာ၊စံပရာပွန်၊ချီပွေ၊ပန်းဝါ၊ပန်ဆိုင်၊နောင်ချူ၊တီဘော၊ကြောက်မဲနဲ့ကျိုင်းတုံတို့ဖြစ်ပါတယ်။ကျန်တိုင်းနဲ့ပြည်တွင်းမြို့နယ်များအလုံး30မီလီမီတာအထက်80မီလီမီတာအောက်မိုးတင့်တင့်ရွာသွန်းနိုင်မှာပဲဖြစ်ပါရဲ့ရှင်။ ARD မြင့်အလေပိုင်းနဲ့အောက်ပိုင်းဒေသတွေမှာမြင့်ရင်မြင့်တက်နေတဲ့အခြေအနေတွေကိုလည်းမြင်တွေ့နေရပါသေးတယ်။2023ခုနှစ်စက်တင်ဘာလ10ရက်ညပိုင်းချိန်ထုတ်ပြန်ချက်တွေဟာစက်တင်ဘာလ9ရက်နေ့အတွက်မိုးလေဝသသတင်းတွေကတော့ဘင်္ဂလားပင်လယ်အော်ထင်းနေကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံတွေအားတင့်တင့်မှာအားကောင်းနေပြီးနက်ပြံမွန်တဲ့ချိန်တိခမ်းမန်းကြရာကချင်ပြည်နယ်မှာနေရာကျကျစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာနှံ့ပြားမိုးထစ်ကြုံရွာကနေပြည်တော်မန္တလေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။ရွာရံရာနှုန်းပြည့်ဖြစ်ပါရဲ့ရှင်။မြမပင်လေပြင်မြမကင်ရင်တခြားနယ်ကမ်းလွန်ပင်လေပြင်တို့မှာတခါတရံမိုးသက်လေပြင်းများကြောက်ပြီးလှိုင်းတင့်တင့်မှလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြခြင်းရေပြင်းမြေပြင်းလေဟာတစ်နာရီကိုမိုင်30မှ35မိုင်တိတိုက်ခိုက်နိုင်ပါတယ်။လှိုင်းမြင့်ကတော့မြမကင်ရင်တခြားနယ်ကမ်းလွန်ပင်လေပြင်တို့မှာ9ပေမှ9ပေခန့်ရှိပြီးနောက်နှစ်ရက်အတွက်ခံမှန်းကြရာတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါတယ်။နေပြည်တော်နဲ့နီးထွက်တဲ့မနက်ဖြန်မွန်တဲ့ချိန်ထိခံမှန်းကြရာမိုးတစ်ချိန်နှစ်ချိန်ထစ်ကျုံရပြီးရွာရံရာနှောင်းပြည့်ဖြစ်ပါလိမ့်ရှင်။ရန်ကုန်မြို့နယ်နီးထွက်တဲ့မနက်ဖြန်မွန်တဲ့ချိန်ထိခံမှန်းကြရာမိုးတစ်ချိန်နှစ်ချိန်ထစ်ကျုံရပြီးရွာရံရာနှောင်းပြည့်ဖြစ်ပါတယ်။
မန္တလေးမြို့နယ်နီးထွက်ထွက်မင်းပြံမိုးတချင်းတီခမ်းမန်းကြရန်နေရွက်ကြောင်းမိုးတချုံရပြီးရွာရန်ရန်နှောင်းပြဖြစ်ပါတယ်။လာမယ့်စနစ်တနင်္ဂနွေအားလည်းရက်တွေတွေမိုးလီဝတခမ်းမန်းချက်တွေရနေပြီးတော့မန္တလေးတိုင်းဒေသကြီးတို့မှာနေရစိတ်စိတ်နဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရအနှံပြောင်းမိုးတချုံရမှာပဲဖြစ်ပါရဲ့ရှင်။အနေတင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ချိန်ပြပြနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရစေ။ပရိသတ်များအားလုံးပဲသာသာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပန်းဆိုင်နိုင်ကြပါစေရှင်။